ကောသတက္ကရထာသုံးရာရှစ်ဆယ်ငါးခုနှစ်ပထမဝါဇုလာဇန်နှစ်ရက်နှစ်ထောင်နှစ်ဆယ်သုံးခုနှစ်ဇွန်လဆယ့်ကိုရက်တနင်္လာနေ့ညဓမ္မဒါနကုသိုလ်ရှင်များပြကြသောဥသောလွင်တော်ရင်ကြီးခိုင်ခိုင်ခိုင်ထွန်းစတိလမီတာစုဥသောလွင်၏ခုနှစ်ဆယ့်တနှစ်ပြည့်မွေးနေ့အလိုကွယ်လွန်သူအဖတော်နန်း၏ဆန်ငါးနှစ်ပြည့်အာရေစုရဲ့မြေဥမိုးကြော်ကြော် တော်နန်းဆန်လိုက်မြေဟယ်ရီကျော်ဗီတိုးရီယာကျော်မိသားစုကွယ်လွန်သူဖခင်ကြီးဦးဝင်းအောင်အားယေဇူးရဲ့ဇနီးတော်မြလေးခိုင်သမီးမန္တလီအောင်မိသားစုကွယ်လွန်သူဦးလာမောင်ဒေါ်စန်းရွတ်တို့အားယေဇူးရဲ့မောင်ဒေးဘက်မောင်ရဲမင်းမတ်တင်းနှင်းရွှေမန်နန်းအေးခိုင်မန်နန်းအေးခိုင်မောင်နှမများတို့ချောင်းမြို့ကိုညင်ကြီးလွင်မတ်တနာအေးအောင်မိသားစုမတ်တနာအေးအောင်၏မွေးနေ့ကုတို့တောင်တာဝင်းနိုင်ဒေါ်နီလာသား မောင်စံပြေဝင်းနိုင်မိသားစုမအီအီကေခိုင်30နှစ်ပြေမွေးနေ့အလူကိုလုံးလုံးမဟန်နေမိသားစုဒေါ်မိမိခင်မိသားစုရန်ကုန်မြို့ဦးသိန်းဟန်အားယေဇူးရဲ့မိခင်ကြီးဒေါ်တန်းတင်အားအမှုထားလျက်ရွှေလိပ်ပြစေတိုက်အာယုတုခဆေးမိသားစုခေါ်လင်းမြို့မိခင်ကြီးဒေါ်တောင်းအားအမှုထား၍ဒေါ်ခိုင်စင်ရှင်မိသားစုအမေရိကန်နိုင်ငံတို့မှစုပေါင်းစီရင်ကျင်းပပြုလိုက်သောအွန်လိုင်းသမားသမီးနှင့်ဆက်လျင်၍ เจ้าดอชินปามาข้าเจ้าเสียรอพระจีมาเตยเดตนาดอมยาฮอดจาชิมิเบตนาดอมุบายันพระฤาโดเจรอดออุคายโยติซวาชอกทาอัปปะติพระตะนาดอเนณะทองงายะอะชอกเสชอกนิกอซะตะกะเรทองต้องยาชิเสงากุนิปะระวะวาโซลาซันเนยะณะทองณะเสตองกุนิซอนละตะเสโกเยตะเนละเนไน ออนไลน์มาฮอดจะอัดต่อลูกไก่อั่วธรรมสริยะเนี่ยธรรมสริยะเตยาลูกตาฤอาลุงหาบวชตะคู่ยะถาจาบวชตะคู่ยะถาได้คามาชันนะปกโกอ่ะชันนะปกโกอ่ะล้วยยินนอมบวชสระชิณีจาเด้บ่ อีบัวอีอัจฉะแม่ไหนนอมบวชสระด้วยชื่อนี้ที่ด้วยจองเมษวะเปียเล็ดแท้ก็เลยเวเมษวะเปียเนี่ยตุ่ยได้คามานอมบวชสระโกยุ่งจีได้ปกโกฤาก็ไม่จักเลย ဒီယောက်ဟာဘဝဆုံးသက်သွားပြီးတော့နောက်အချို့ကအပင်ငရဲ့ရောက်တယ်အချို့ကကောင်းရသူဒီပုံရောက်တယ်ဆိုပါစို့တခြားဘာသာတွေမှာလည်းရှိတယ်လေကောင်းငင်ပုံနဲ့ငရဲ့ဆိုတာလေသေပြီးတဲ့နောက်မှာကောင်းငင်ပုံရောက်မလားငရဲ့ရောက်မလားနှစ်ခုရှိကြတယ်တမန်တော်ဘုရား ဘောရဘာသာရိအနေနဲ့ပြောလို့ရှိရင်သေပြီးတဲ့နောက်မှာအပယ်လေးပုံကိုရောက်သလားသို့မဟုတ်လူပုံနတ်ပုံကိုရောက်နိုင်သလားဖာချောင်းအပယ်လေးပုံကိုရောက်ကြတာလေဖာချောင်းလူပြေနတ်ပြေကိုရောက်ကြတာလေဆိုလူတိုင်းလူတိုင်းဟာကိုယ်ပိုင်ညာနဲ့သိနိုင်စွာမရှိကြဘူး ဘဝဆိုတဲ့လိုက်ကမဲ့ကြီးကကာချထားတာဘဝပဋိစ္ဆာရိကအဝိဇ္ဇာဘဝတစ်ခုနဲ့တစ်ခုဖုံးလွှမ်းပေးထားတဲ့အဝိဇ္ဇာတရားကြောင့်လူတွေအားဒီဘဝရဲ့အချမ်းမဲ့နမောဟဆိုတာဘာဖြစ်မလဲဆိုတာမသိကြဘူးပေါ့နော်မသိနိုင်ကြဘူးမသိနိုင်သည့်အတွက်ကြောင့်တွေးမိလို့ရှိရင်စွရင်တော့ကဖြစ်ကြမှာပဲဒါ အောင်ဘဝခီးတိုင်းတော့မှကိုမသိတဲ့နေရာကိုသွားရမယ်ဆိုလို့ရှိရင်ကိုရောက်ရင်အစ်ပြေပါမလားဆိုတာလေတွေးကြတယ်။ဟုတ်ဘယ်လိုနေရမလဲဆိုတာစဉ်းစားကြတယ်လို့ပဲဒီဘဝကသေဆုံးသွားပြီးရင်နောက်ဘဝမှာဘယ်လိုနေရမလဲဆိုတာအတွက်တွေးမိကြမှာပေါ့ ဘဝကိုယုံကြည်ပြီးတော့
လက်ခန္ဓာဝိသပုဂ္ဂိုလ်တွေကြတော့အေးဒီဘဝကတည်သွားပြီးပါးရီလှုပ်လို့ရှိရင်အပေလေးဘုံကိုရောက်ပြီးတော့ပါးရီလှုပ်မှနတ်ပြည်ရောက်နိုင်တယ်ဘာကြောင့်တချို့ကအပေလေးဘုံရောက်တယ်တချို့ကနတ်ပြည်ရောက်တယ်သူပြည်နတ်ပြည်ရောက်တယ်ဆိုအဲ့ဒီမိခုနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားနဲ့ကြုံတွေ့တုန်းကလည်းပဲပါလာဆိုတဲ့ပုံနာရွာကလူတွေရဲ့ဝေရင်စာဆိုတဲ့မြို့ကလူတွေရဲ့မြတ်စွာဘုရားကိုမိကွန်မိခဲ့တယ်နော်အဲ့ဒီမိကွန်နဲ့မြတ်စွာဘုရားဖြည့်တဲ့အဖြည့်လေးကိုအချင်းချုပ်လေးမသားကြည့်ရမြတ်စွာဘုရားတွေ့တော့သူတို့မိရအတော့ဒီလောကမှာတဲ့အချို့သရဝါတွေလူလို့တော့မသုံးဘူးသူကတရားလို့သုံးထားတယ်နော်အချို့တရားတွေဟာဒီဘဝကသိဆုံးသွားပြီတဲ့နောက်ဘဝမှာအပေငရဲကိုရောက်ရှိကြတယ်အပေလေးဘုံကိုရောက်ရှိကြတယ်ငရဲတရိစ္ဆာန်ပြိတ္တာအသူရကဲလို့ဆိုတဲ့အပေလေးဘုံကိုရောက်ရှိကြတယ်အဲ့ဒါပါကြောင့်လေတချို့သောတတဝါတွေကတော့လူပြည့်နတ်ပြည့်ဆိုတဲ့ကောင်းရသူတွေကိုရောက်ကြတယ်အဲ့ဒါရောဘာကြောင့်လဲရောက်ကြတယ်ဆိုတာတော့သူတို့ကြားဘူးတယ်တတဝါတယောက်သေဆုံးသွားလို့ရှိရင်ဆင်းရဲဒုက္ခများတဲ့အပေလေးဘုံရောက်တယ်ကောင်းရသူတွေဘုံရောက်တယ်တို့မဟုတ်ကောင်းငင်ဘုံနဲ့ငရဲကိုရောက်တယ်ဆိုတာဘာသာအလိုက်လည်းပဲလက္ခဏာတွေရှိမှာပေါ့အဲ့တော့မြတ်စွာဘုရားကအတူလေးဖြေလိုက်တယ်ဘာဖြေတော့ဆိုဓမ္မစရိယာနဲ့သမစရိယာဓမ္မကိုကျင့်သုံးတဲ့ပုဂ္ဂိုလ်ကိုကျင့်တရားနဲ့ညီညွတ်ပြီးတော့အေးချမ်းမှုကိုဖြစ်စေတတ်တဲ့ကုသတရားကိုကျင့်သုံးတဲ့ပုဂ္ဂိုလ်တွေကတော့ကောင်းရသူတွေဘုံရောက်တယ်တဲ့အာဓမ္မစရိယာမကောင်းမှုဒုစရိုက်တွေကျင့်သုံးတဲ့ပုဂ္ဂိုလ်ဝိသမစရိယာမမြမတာမကောင်းမှုဒုစရိုက်တွေလုပ်တဲ့ပုဂ္ဂိုလ်အဲ့ဒီအာဓမ္မစရိယာဝိသမစရိယာကြောင့်ပယ်လေးဘုံကိုရောက်ကြတာတဲ့ဓမ္မစရိယာသမစရိယာဆိုရက်ကောင်းတဲ့ကိုကျင့်တရားတွေကိုအကြောင်းပြုပြီးတော့ကောင်းရသူတွေဘုံရောက်တယ်လို့ဒါဗုဒ္ဓဖြေလိုက်တဲ့အဖြေအဲ့လိုဖြေနော်အဲ့ဒီဖြေတဲ့စကားထဲမှာဓမ္မစရိယာဆိုတဲ့စကားလုံးနဲ့သမစရိယာဆိုတာဓမ္မေနသမေနဆိုဓမ္မဆိုတာကောင်းတဲ့အကျင့်တရားကောင်းတဲ့တရားကုသတရားအပြစ်ကင်းတဲ့တရားပြစ်ကင်းတဲ့ကောင်းတဲ့ဆိုတာဘာလို့ပြောတာတော့ဆိုဘသူကိုမှထိကိုက်နစ်နာစေတာမဟုတ်ဘူးကိုယ်ကိုလည်းထိကိုက်နစ်နာတာမဟုတ်ဘူးသူ့အတွက်လည်းကောင်းကျိုးဖြစ်တယ်ကိုယ့်အတွက်လည်းကောင်းကျိုးဖြစ်တယ်ပါဝင်ခြင်းအတွက်လည်းကောင်းကျိုးဖြစ်တယ်ဆိုတာဓမ္မတမဆိုတာငြိမ်းချမ်းမှုကိုဖြစ်စေတယ်သို့မဟုတ်ညီညွတ်မှုကိုဖြစ်စေတယ်မြတ်တာမမြတ်မတာဆိုတာကြတော့လူတွေမကြိုက်ကြဘူးเนาะမြတ်တာမှုကိုကျင်းစာတရားဆိုတာမြတ်တာလားသူကြိုက်တာကိုကြိုက်တာမြတ်တာမှုအဲ့ဒီသမစရိယာဆိုတဲ့ငြိမ်းချမ်းမှုကိုဖြစ်စေတတ်တဲ့စိတ်နေသဘောထားနဲ့ဖြူကျင်တဲ့ကုသတရားမြတ်တာတဲ့ကုသတရားအဲ့တော့ဓမ္မကိုကျင့်သုံးခြင်းမြတ်တာစွာကျင့်သုံးခြင်းဆိုတဲ့ဒီအကြောင်းတရားကြောင့်တချို့ပုဂ္ဂိုလ်တွေဟာကောင်းရသူတွေဘုံရောက်ပြီးတော့အဓမ္မစရိယာဓမ္မရဲ့ဆန့်ကျင်မဲ့တွေကိုလုပ်တယ်ဝိသမစရိယာမမြမတာကိုကျင့်တရားပြက်ပြားတဲ့အလုပ်တွေနဲ့တစ်ဖက်သားကိုဆက်ဆံနေဆိုတဲ့ပုဂ္ဂိုလ်တွေကြတော့အပေငယ်ရကြတယ်လို့အကြောင်းမဲ့မဟုတ်ဘူးကိုလုပ်တာကိုရတယ်ဒါအကံတရားကိုပဲဖော်ကျူတာပဲဖြစ်တယ်
အဲ့လိုမြတ်စွာဘုရားကဟောလိုက်တဲ့အခါမှာဓမ္မစရိယဓမ္မစရိယနဲ့ပတ်သက်ပြီးတော့ဘေဟာကဓမ္မကိုကျင့်သုံးတာဘေဟာကမြတ်တာမှုရှိတဲ့ကျင့်သုံးမှုဆိုတာသူတို့သဘောမပေါက်ဘူးအာဓမ္မစရိယဝိဓမ္မစရိယဘေဟာကဓမ္မနဲ့ဆန့်ကျင်ပြီးတော့လှုပ်တာဘေဟာကမမြတ်တာတဲ့အကျင့်တရားဖြစ်တယ်ဆိုတာကိုမရှင်းတော့မြတ်စွာဘုရားကိုရှင်းလင်းပြဖို့ထပ်ပြီးတော့တောင်းဆိုကြတယ်အဲ့ဒီအချိန်မှာမြတ်စွာဘုရားရှင်းပြတယ်ဓမ္မစရိယဆိုတာပါလေပထမအကောင်းတဲ့အဆိုးမှာမြတ်စွာဘုရားကအဆိုးကိုအရင်ပြလေးရှိတယ်နော်အကောင်းတဲ့အဆိုးဆိုလို့ရှိရင်အကောင်းကိုအရင်မပြဘူးအဆိုးကိုအရင်ပြတယ်အဲ့ဒါကလမ်းညွှန်တဲ့ထုံးစံလို့ပြောတယ်အမှန်တမဲ့လောက်တာမဟုတ်ဘူးနော်မလို့ရမှာနဲ့လို့ရမှာဒီနှစ်ခုကိုလမ်းညွှန်မှုပြောရမယ်ဆိုရင်မလို့ရမဲ့ဟာကိုအရင်ပြောရမယ်ပြီးတော့မှလို့ရမဲ့ဟာကိုပြောရမှာဘာဖြစ်လို့လဲမလို့ရမဲ့ဟာရှောင်မှုရအပူရေးချီတယ်လို့ရမှာမလို့မိတာကတော်သေးတယ်နော်အဲ့ကြောင့်မို့ကျွလာအနည်းရရှိတဲ့နေ့ဆိုတဲ့နေရာမှာအင်ဒိန်ကြလို့ရေးထားတာလေမကင်မိဘုရားပို့ရေးချီတယ်မလုံမိဘုရားရင်ချီချီလှုပ်တဲ့နာကိုနောက်မှပြောမလုံတဲ့နာကိုရင်ပြောတာအဲ့ဒါစနစ်တကျလမ်းညွန့်တဲ့ပုဂ္ဂိုလ်ရဲ့လမ်းညွန့်တဲ့ထုံးစံလို့ပြောတယ်မင်္ဂလာတုတ်ဟောတော့ကလည်းမြတ်စွာဘုရားကကြီးရှောင်ရမယ်ဟာနဲ့ဆောင်ရမယ်ဟာရှောင်ရမအောင်ရင်ပြောတယ်အတေဝနာစပါလာနာမင်းတို့ဘာလို့မပေါင်းသိညာနဲ့ပဏိတာနိစ္စသေဝနာပညာရှိတဲ့ပုဂ္ဂိုလ်နဲ့ဆက်ဆံပေါင်းသိညာအဲ့တော့မလုံးရမအောင်ရင်ပြောရမလုံးရမဲ့ဟာကိုရှောင်မှုကပို့ပြီးတော့အရေးကြီးတယ်ဥမာမဲ့အစာတစ်ခုအစာတစ်ခုမှတစ်ခုကအစိတ်ပါတယ်တစ်ခုကအစိတ်မပါဘူးဆိုတဲ့နေရာမှာအစိတ်မပါတဲ့အစာနဲ့အစိတ်ပါတဲ့အစာဆိုရင်တမ်းမြင့်ရမှာပါတော့ဟောဒီဟာတော်မစာနဲ့ဒါအစိတ်တွေနဲ့နော်အဲ့ဒါအရေးကြီးတမ်းမြင့်အဲ့ကြောင့်မို့မလို့ရပဲဟာကိုယင်ပြောတယ်တခြားဒိဋ္ဌနာတွေမှာလည်းပဲမြတ်စွာဘုရားကတပ္ပပပတ္တအကရဏအကုသမန္တမယမလို့နဲ့ကုသလတုပတမရာကုသမန္တမယကိုလုပ်ပါလို့မလုံးနဲ့ဆိုတော့အရင်ပြောရမယ်လို့မစားဒါလမ်းညွန့်တဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာအဲ့ဒီစနစ်ကိုမှတ်သားထားတယ်မလုံးအောင်မဟာရေးချီတယ်ပေါ့အဲ့ဒါကိုတိလာနဲ့ပြောလို့ရှိရင်ဝရိတတိလာနဲ့စာရိတတိလာလူတွေမှာကိုချင်းတရားနှစ်ခုရှိတယ်ရှောင်ရမယ်ဟာနဲ့ဆောင်ရမယ်ဟာရှောင်ရမယ့်ကိုကျင့်တရားကိုအရင်ရှောင်ခိုင်းတယ်ပြီးတော့မှလှုပ်ရမယ့်ဟာကိုလှုပ်ခိုင်းတယ်ဒါစနစ်ကြတဲ့စနစ်ပဲအဲ့ဒါကြောင့်မို့မြတ်စွာဘုရားကအတ္တမစရိယဝိတ္တမစရိယကိုအရင်ဟောတယ်ပြီးတော့မှဓမ္မစရိယနဲ့ဓမ္မစဟုတ်အရင်ဟောတော့မှဟောတယ်ဘာဖြစ်လို့လဲဆိုရင်အတ္တမကိုကျင့်သုံးမိလို့ရှိရင်ဒုက္ခရောက်ဒါကြောင့်မို့အတ္တမကိုအရင်သိရမလုံတဲ့နာတွေကဘာတွေလဲမမြတ်တာတဲ့အလုတ်တွေဆိုတာဘာတွေလဲဓမ္မစရိယတရားနိလန်ကြတဲ့အလုတ်တွေကဘာတွေလဲဓမ္မစရိယမြတ်တာတဲ့အလုတ်တွေကဘာတွေလဲဆိုတာတော့မပြောဘူးဘုရားဝတ္တရအဖို့တာဟိုတိပိသာတရားတွေကြီးပဲဒါပေမဲ့ဗုဒ္ဓမရှုရှင်တဲ့ဟာတွေနော်အဲ့ဒါမှယူရှင်တယ်ပါတော့ဆိုလို့ရှိရင်ဒုစရိုက်7ပါးနဲ့ဒုစရိုက်7ပါးပဲဒုစရိုက်7ပါးနဲ့ဒုစရိုက်7ပါးဒုစရိုက်7ပါးကိုအတ္တမစရိယဝိတ္တမစရိယလို့ခေါ်တယ်ဒုစရိုက်7မျိုးကိုတမစဓမ္မစရိယတမစရိယလို့ခေါ်တယ်အဲ့တော့တခြားသုတ္တမလည်းမြတ်စွာဘုရားဒီလိုအဖြစ်မျိုးဖြစ်ဘူးတယ်ဒ
ที่ผิดမျိုးผิดบุเรอခုลุเปโกမျိုးเวบาจองตีเรนอกมาเอยยอกอะตะเลบาจองตีเรนอกมากายตุริปုံยอกตะเลซอไอ้เมโกเนี่ยปัดเตะพี่แล้วดิอ่ะอผีดิอ่ะตะแท้ๆเว้ยผีดิเออတမလွန်ဘဝအတွက်လူတိုင်းလူတိုင်းဟာဖေဟာကအရေးကြီးတယ်လေကိုတမလွန်ဘဝနောက်ဘဝကိုလက်ခံတာလို့ရှိရင်နောက်ဘဝကောင်းရသူဒီဘုံရောက်ဖို့ပါလို့ရမယ်ဆိုတာဟောအရှင်ပြတာအဲ့တော့ကိုသွားအမလန်ကိုကိုရွေးချယ်တာပဲကျွတ်တင်ပြီးတော့ရွေးချယ်ထားလို့ရတဲ့ကိစ္စတခုပဲအဲ့တော့အတ္တမစရိယဆိုတာတခြားမဟုတ်ဘူးကိုတိလက်ရောက်လုပ်တဲ့အတ္တမစရိယက၃မျိုးရှိတယ်နှုတ်ကပြောပြီးတော့လုပ်တဲ့အတ္တမစရိယက၄မျိုးရှိတယ်စိတ်ထဲကကြံစည်တဲ့အတ္တမစရိယက၃မျိုးရှိတယ်အလုံးပေါင်းလိုက်တော့၁၀မျိုးအဲ့ဒါကို2 strike 10ပါလို့ပဲခေါ်တာနော်ကိုတိလက်ရောက်လုပ်တာက3မျိုးနှုတ်နဲ့ပြောပြီးတော့လုတ်တာက4မျိုးစိတ်ထဲကလုတ်တာက3မျိုးအလုံးပေါင်းတော့2 strike 10ပါဒါဘုရားဝါဒတွေအများစုကသိနေပြီဒါပဲ2 strike 10ပါအဲ့ဒီ2 strike 10ပါကိုပဲလိုက်လုတ်နေမယ်ဆိုရင် 2 strike 10ပါသည်အာဓမလုတ်တာကစရိယာဒုစရိုက်ဆေပါဒီစကလုံးသုံးတာအတ္တမစရိယဒုစရိုက်ဆေပါသည်ဓမ္မနဲ့ဆန့်ကျင်နေဒုစရိုက်ဆေပါသည်ဝိသမမပြတ်တာဘူးမငြိမ်းချမ်းစေဘူးအဲ့ဒီဒုစရိုက်ဆေပါကိုပြုခြင်းမှုသည်စရိယအဲ့ဒါကိုပေါင်းပြီးတော့အတ္တမစရိယဝိသမစရိယလို့ခေါ်တယ်အဲ့ဒါလို့ရင်ဒီအကုသို့ကြောင့်အပင်ငယ်ရောက်တော့ဒီဘွားမှလည်းပဲကောင်းတာလုပ်တဲ့လူနဲ့မကောင်းတာလုပ်တဲ့လူဆက်ရှိတာပဲလေမကောင်းတာလုပ်လို့ပြစ်မှုကျွလွန်နေဆိုလို့ရှိရင်ဒုက္ခရောက်တာပဲလေအဲ့တော့တထက်တည်းပဲဘာမှမထူဘူးဒီဘွားမှဒုက္ခရောက်စေနိုင်တဲ့အလုပ်မျိုးတွေကနောက်ဘွားမှလည်းဒုက္ခရောက်စေတာပဲမကောင်းတဲ့အလုပ်ဆိုတာတူတူပဲသူကအဲ့တော့ရွရွရှင်းရှင်းနေရတော့ကာယတုစရိုက်၃ပါးဝစီတုစရိုက်၄ပါးမနောတုစရိုက်၃ပါးအဲ့ဒီတုစရိုက်တရား၁၀ပါးအဲ့ဒါကိုပဲအကုသလကမ္မပဋ္ဌာတရားအကုသကံရဲ့လမ်းကြောင်း၁၀မျိုးလို့ပြောတယ်နော်အကုသဖြစ်တဲ့ကံလမ်းကြောင်း၁၀မျိုးအဲ့တော့အဲ့ဒီ၁၀မျိုးကိုပြောရမယ်ဆိုရင်ဖြောင်းမြန်ပြန်ပြောရမယ်ဆိုရင်စိတ်แท้ဖြစ်တာနဲ့တဲ့အကုသို့ဖြစ်တာ၃ခုရှိတယ်သူဆက်ဖြစ်တာစိတ်แท้မှတွေးတာဘာလဲလို့ဆိုရင်အဘိဇာဆိုတာသူများပစ္စည်းကိုမြင်ပြီးတော့အဲ့ဒီပစ္စည်းကိုပစ္စည်းဖြစ်အောင်လုပ်တာကိုပစ္စည်းဖြစ်စေခြင်းနဲ့စိတ်တွေးဒါစိတ်ထဲတွေးတာကစပြီးတော့သူကမှားပြီကံဖြစ်သွားပြီစိတ်ထဲတွေးတဲ့အချိန်ကစပြီးတော့သူကအပြစ်ရှိနေပြီသူများပစ္စည်းကိုမှရကြနာဖြစ်နေတာအဲ့သူများပိုင်တဲ့ပစ္စည်းဟာငါပစ္စည်းဖြစ်ကိုဖြစ်ရမယ်ဆိုရဲဒါမယူရသေးခင်ကိုပဲအဲ့ဒီအဘိဇာဆိုရဲလောဘကစိတ်ထဲဖြစ်ရုံနဲ့အပြစ်ရှိသွားပြီသူကအပြစ်ဆိုတာအကုသို့အကျိုးပေးဖို့ကံရမြောက်သွားပြီလို့ပြောတယ်အဲ့ဒါကိုကမ္မပဋ္ဌာလို့ခေါ်တယ်ကံလမ်းကြောင်းနဲ့ရောက်သွားပြီကံလမ်းကြောင်းနဲ့ရောက်သွားတယ်ဆိုတဲ့အဓိပ္ပာယ်ကမျိုးစေ့ဖြစ်သွားပြီလို့ပြောတယ်မျိုးစေ့ဖြစ်သွားတယ်မျိုးစေ့ဖြစ်သွားရင်ဒီမျိုးစေ့ကပေါက်မှာပဲလေအတိတိပြီးတော့အတိထဲမှာမျိုးစေ့ဆိုတာပါတယ်ဒါပေမဲ့အဲ့ဒီမျိုးစေ့ကပေါက်နိုင်တဲ့မျိုးစေ့မပေါက်နိုင်တဲ့မျိုးစေ့နှစ်ခုရှိသေးတယ်ကစိတ်แท้ဖြစ်ယုံเนี่ยမျိုးစီอ่ะပေါက်နိုင်เนี่ยမျိုးစီဖြစ်သွားပြီအဲ့တော့ပဲကံလို့ခေါ်တာပဲစေရဏလေးသူများဒါပေမဲ့လို့ဒီနေရာမှာတော့အဘိဇာကလောဘကိုပြောတာစေရဏကိုကောက်တာမဟုတ်ဘူးသူများပစ္စည်းကိုက
kubisi pisi jene loba di kame sirna ha bekui kama mohofu di niya jaro loba di ka no tuwe daya kano jolai da sirna mohofu abeza sura lo tumya bisi kuku ta chata ma loba pseda kata mehu tumya bisi kuku ma lu jene loba eri loba jaro kaya miau tawi tu sra lu kolo ya tawi lu biore mano tu sra di era tadi tazi ada kubo tu mia pisi liu lalu di lu pisi miu ya jene sra de miu tu mia hagu ma ya jena sra jaro beza era ha tua kan la nyomo yau tawi dua jau sekure pisi yau nebe mano kam pisi tawi Manogam Siddhavi saying, a chupi nine a single yaw dhavi. Sirena mahobhu, a beza sure loba. Erao Manogam no caught it. Now the kuga piavara. Piavara sura toda. Go miba. Vida sure malebe, a mi piga, that we piom go and say sura. That we ale miba o say suma. You go monoa genene say sura. Tapi hari sesuara tema tu dewasa tu dok ayah bade lu membawa sura be sesuara tetap hasil. Tapi gua gua senda jibo no sesuyu sesuara vale sejak mah macam mana sih dia sesumu kudi biapa raja lo alu mahfu ti lu ti doain kau mesra se tiap yaud. Tidak ada jenah, tuh tapi jenah, tisi jenah, loga iya piau tua si jenah, tu piasi dua rau mien jenah sa. Eri, toda ne tuide, toda daya halebe, tu mianu piasi si lure, toda ha, siu toda ne betu bene dua menogam si biro. Tu le kama baca kala nyaw ne yau tar. Sejap sih yau ne betul kala nyaw. Yo yo sih de doa daga aku tu rohau de tu sih elu makau era. Mana tu sih de mabau. Ada deku ne deku. Lebe digiri kuara bo no digiri kuara bo kuara tu miao. Tachen piachen tachen ne sirna. ทุกข์ยาวลุกเช่นนี้สิเรน่ะทอดาลีทุกข์ยาวเช่นนี้ยาวสิเช่นนี้ทอดาเอรีทอดาดีที่นี่อามากรรมเช่นตัวเลยดาเลเวสิเรน่ะมโหบุทอดาอุดายะขอรับเองเอร่าฮะสิเดมาพิเดอาดมาสริยาหุยดมาสริยาเองแต่ในที่ท้าเจ้าบ่เนาะทอดาพิเดกามาตุ้มยาว ที่สิ่งนี้ตัวนั้นมีที่อ๋อไม่ใช่สิ่งอื่นไม่เจนนัทอะไรแล้วไปส่วนตัวนี้เนี่ยที่ตัวนั้นก็ได้ยาบาราลูกคนนั่นคืออะไรยินยินลีเนี่ยไม่ใช่ได้ที่ไม่ใช่ได้ที่สุราเลียมีหมาหมูมีหมาเรสุราบ่าวเบียร์อะไรส่วนกันเดียร์เย่เจ้าหูยินเบร์น้ำบัวหูยินเบร์ นับว่าสุรามศิวมีผิวดีมันไม่ผิวบุ๋มทีเรียลลิสต์มันทีเรียลลิสต์ที่เชื่อว่าเราทำอะไรมีผิวดีมันไม่ผิวอะไรสิ่งนี้มีผิวเจตุเดียวมันดีบุ๋มดีมันไม่ผิวละกุฎกันเอาตุกันเอาเยจุเดียวดีมันไม่ผิวละฐานะเยจุเดียวดีมันไม่ผิวละ ดูว่าเดบิเปียมเช่นเดียสุดเลยนับว่าดีมันไม่ผิวโลกมาที่ดินยังสีเลยพยายามสุดเราดีมันไม่ผิวเนาะเสมิวสีเลยเราหน้าที่การได้ที่เราเลยขอเลยตัวดีมันไม่ผิวอะไรเอริกันกันกันเดียร์เอเยจูดีมันไม่ผิวเลยมีบ้า มีบางกูที่มันไม่พิวดีด้วยจังมีบางพอมาสกัดเลยพี่ไม่ชิวพิวสูดเลยจูบชิวสุดเลยยูซายูระตอนนั้นที่
มาดานัตถิปิดาที่สักลงได้ยังส่วนไม่มีสิวไม่สิวสระไม่โอติมาไม่พิวไม่โอติมาไม่พิวสระพาอุปยลุระร้องสอไม่พิวพิวสุเสียไม่ลบุไม่พิวสกันเลยไม่มีสิวพิวสุเลยจูไม่สิวลู่เวลุติลู่เวทาร์เอริยูสามิวยูสาเรบุกเอร่าไม่สาได้ที่ลูกคอร์ทีนี้อามาตะกายาได้ที่ลูกบารุเนมสายมูวิปัตนาอย่าทุกเดียวเดี๋ยวแต่กายได้ที่รู้อัตตาได้ที่รู้เปล่าไม่ฮู้ผู้เนาะกันเดียร์เย่จูมันเดียร์กูยินสุรัตอากันเดียร์กูจูยินสุดเพียงกันเดียร์กูเลยที่มันไม่พิการยาวเดียร์แต่คุณยินแต่คุณว่ายินมีดาบเสียตัวเลยปะตัวได้ยินน่ารักกันเย่จูยินไล่ดาบไปพัลลุลุบามีผู้รู้สูรุ่นเนาะก้าวหน้าเลยก้าวหน้าไม่ใช่ผู้ไม่ก้าวหน้าเลยไม่ก้าวหน้าใช่ผู้ตีบีรับยามไม่วิ่งเลยแต่เดี๋ยวสุรามใช่ผู้แต่มันลงโลกาสุรามไม่ใช่ผู้แต่มันลงโลกามาดีเลยแต่เดี๋ยววันนี้ด้วยดีโลกาสุรามไม่ใช่ผู้ไม่สุรามใช่ผู้ฟีสุรามใช่ผู้โลกามามันเดียวดีเลยฟีอาสุรามไม่ใช่ผู้สุรามดูเนี่ยเนี่ยเนี่ยไม่สาดได้ที่มิวเอริไม่สาดได้ที่ฮะสิ่งที่มันเล็กขนาดไหนเนี่ยเดี๋ยวใหญ่เนี่ยที่ที่ที่สุดเลยแต่ยาดีกันยาเบาตัวเลยตัวนี้สีระนามะฮู้เออเรามโนกันสุดาสีระนาหามไปคุยสุดที่มันมาบาร์เลยฮะท่านเนาะเออเรามโนกันสุดาสีระนาโอเข้าดามะฮู้เบสาสุดเลยโลบาพยาบาราสุดเลยโทดาเอ็มยมาเรที่ที่เอริตโตมิวดีอาตมาสริยะมโนกันสิ่งใดมาพิจิตรเนี่ยเวอาตมาสริยะวิตมาสริยะพิจิตรพิจิตรเลยใช่ไหมแต่มโนกันเนี่ยมาพิจิตรพิจิตรมุกลูกเรศราด้วยจ่าเลยด้วยบีด้วยเรียนยัดดามหัพุบาลเลยสิแล้วก็ทบย่อจ่าเลยทบย่อเนี่ยคำว่าด้วยร่างนี้สาระแล้วเวเออเปียวเนี่ยปฏิได้ค่ะฮะเปียสีเดียเปียวเปียไม่สีเดียเปียวน้ำอยู่คุยช้าเปียสีเดียเปียวสุดีมาถ้าเป็นเราที่กันเนี่ยน่าตัวเลยเปียวริฮะเปียสีเดียรูปเปียวถ้าเป็นได้เจ้าสิวเปียลูซูระสุสานดีเนี่ยนี่ละสุสานดีเนี่ยนี่ละกูเปียวเลยดีด้วยจังถ้าเป็นเราเขายาวตัวไม่สวยทุสไลฟ์สุดอ่ะมาเก่าเนี่ยเจ็บเพี้ยตัวเอออารมณ์ดีเลยได้นู่นเนี่ยปัตติบีโรมาเก่าเนี่ยดูเสียดีอะไรบารีโดนสุรุษีมุตาวาระเออมุตาวาระมีอันนั่นเลยนี่เลยมุตาวาระมีอุโมหภูนอเออเรื่องอุตริท่าเจจที่มุตาวาระก็ทุเสียดีมาเปลือยเลยมุตาวาระก็จะเพื่อตาอจูเปียตอเอาจะเพื่อตากูที่กันนิ่งหน้าเอาเล่นเล่ยบีเจ้าขยองเราเดมุตาวาระสุดระกะเนาะลูชาเรามามโหเดียรีพิโอเร่ชงเดบีรอมโหระตัดดีไลเดเอริมุตาวาระพิโอเร่อัฐาปิสนาการุขอเร่ตุมยาจูเปียสีตอเราเดมุตาวาระมีว่าเราสีทุสไลเปเพราะนั้นจูบยาสิ่งตัวเอ้กูสิ่งอะไรมาเปลี่ยนเลยไม่สิ่งอื่นเปลี่ยนเลยเอ้ยน้ำอยู่เปลี่ยนเราไม่ฮู้ผู้เนาะคุกเกสโลชินผู้ผู้อะไรเนี่ยนี่เรียกปกุรีจะชื่อปกุรีอ่ะสิ่งนู้นนี่อ่ะชี้เรื่องข้าจารอมีบารีกูเลยมีรถช่วยนี่จ้าคุชิมจะชื่อปกุรีอ่ะโลชินมีบารีก็ไม่สายผู้เจ้าเดลุงเดียเนี่ยตัวอันสมสายผู้ตัวตัวคิดว่ามันเราไม่ไปยาวดิเอร่ามีจาระมีบ่าวเลยมีระจุยนี่จาระเอริมูดาวาระมีพิอรามะฮู้ผู้ทวีดาวจูพิจตวาระหามีอุสุลุเนปองแต่มูมีสัพยาฮอเรขามาตัวปริดาสีเวเลกอมเอพิสีปริดาเลมาเอพิสีสุมิวดาจินีเลมาเอพิสีชงเปลี่ยนกันนะเด็บีรอบเชื่อสี
မမြင်မဲနဲ့မြင်တဲ့လူတသက်သေးလိုက်တယ်မြင်တဲ့နဲ့မမြင်ဘူးလို့တသက်သေးလိုက်တယ်ဟုတ်တစ်ဖက်သားတို့ကရောက်သွားတယ်နဲ့နာဆုံးရှုံးသွားတယ်ပစ္စည်းနဲ့ပြက်ခံရမယ်လူရင်နဲ့ဒုက္ခရောက်အဲ့ဒီမူတာဝါရမျိုးလို့ဆိုလို့တယ်ဒါအမြတ်စွာဘုရားဖွင့်တာကအဲ့ဒီမူတာဝါရမျိုးဖွင့်တာနော်အဲ့ဒါဟာသူဆိုင်မြောက်သွားတယ်မူတာဝါရ အဲ့ဒီမူတာဝါရမျိုးတစ်ဖက်သားကိုထိခိုက်နေတာသွားစေတယ်လိမ့်လိမျိုးမလောက်ပါဘူးလို့ဆိုလို့တယ်ပေါ့ဒါတစ်ခုနောက်တစ်ခုကတော့မိတ်ဆွေနှစ်ဦးတုံးနဲ့တူခင်မင်းဆက်ဆံနေကြတာကိုကြားရတဲ့အနေသတ်ရှုသွေးခွဲတာမလောက်ပါဘူးသွေးခွဲတဲ့စကားပြောတာအဲ့ဒါလေလူတွေမှာအကျင့်လို့ဖြစ်နေတတ်တယ်နော်လူနှစ်ယောက်ကြားမှာအထင်မြင်လွဲ့အောင်လုပ်တာ ခုံးတိုက်တယ်လို့ခေါ်တယ်အဲ့ဒါလည်းပဲအဲအဲစကားမျိုးကလည်းပဲမပြောရမယ့်စကားမျိုးဒါကြတော့စေရနာပဲကောက်တယ်ခုနကမူတာဝါရလည်းစေရနာပဲကောက်တယ်စေရနာဆိုးနဲ့လိမ့်လေလူတဲ့စိတ်နဲ့ပြောမှမူတာဝါရနောက်တက်ကလူနှစ်ယောက်ကွဲသွားစေခြင်းနဲ့စိတ်နဲ့ပြောမှကိုယ်တော်ကျေးဇူးတင်မယ်သူတို့နှစ်ယောက်တော့ကွဲသွားမယ်သွေးကွဲသွားမယ်အဲ့ဒါမျိုး အဲ့ဒီစေတနာဆိုပရုဒဝါစာဆိုတာတစ်ဖက်သားကိုဒီနစ်နစ်နာနာဆဲဆိုတာချင်းချောက်တာเนาะဆဲရိတ်တိုင်းထွာတာအဲ့ဒါပရုဒဝါစာလူစိတ်ကိုကြံ့နှံ့သွားစေတယ်မျက်နှာကြောတင့်သွားစေခြင်းအဲ့ဒီဟာမျိုးပရုဒဝါစာကြံ့နှံ့တဲ့စကားနောက်သမ္မပလပဆိုတာဟိတတုခ အကျိုးစီးပွားနဲ့ချမ်းသာကိုဖျက်ဆီးတတ်တဲ့မဟုတ်မမှန်လောက်ကြအကျိုးမရှိတဲ့ဇာတ်တွေကိုပြောတာမှန်တယ်ဗျတမ္ပပလပါတို့ကအဲ့တော့ကိုပြောတဲ့ဇာတ်သည်ဓမ္မနဲ့အညီဖြစ်ရမယ်ဝိနည်းနဲ့အညီဖြစ်ရမယ်မဟုတ်တန်တရားတွေမပြောရဘူးเนาะပြောတဲ့နဲ့အချိန်မှာပြောတဲ့ဇာတ်မျိုးဖြစ်ရမယ်အကျိုးစီးပွားကိုပြတ်ပြတော့အောင်မပြောရဘူးလို့ဆိုလိုတယ်အဲ့ဒါတမ္ပပလပါ ပိန်ဖြင်းသောစကားလို့ဘာသာပြန်လေးရှိတယ်အဲ့ဒါအဓိပ္ပာယ်ဟိုနားလည်မှုခက်ခဲတယ်ပေါ့ပိန်ဖြင်းတဲ့ဆိုတာအနှစ်မရှိတဲ့စကားကိုဆိုလို့တယ်ပေါ့နော်အနှစ်သာရမရှိဘူးမဆေယသားစရာဘာတစ်ခုမှမရှိဘူးကောင်းကျိုးအတွက်ဘာမှမဖြစ်တဲ့အမျိုးအဲ့ဒါကိုသိချစကလုံးအဓိပ္ပာယ်ကိုဖော်တဲ့အခါမှာတံဖဆိုတာဟိတတုခါကိုဖြစ်စီတဲ့ပျက်စီးစေတဲ့စကားလို့အဲ့လိုဆိုလို့တယ်ပေါ့နော်အကျို
ီတုဆရာအာရမစရိယလို့ခေါ်တယ်အာရမစရိယဝိသမစရိယအဲ့ဒီ၄မျိုးလုံးကတော့စေတနာကိုကောက်တာစေတနာဘိက္ခူကမ္မဝရာမိနောက်ပြောပြီးတော့လှုပ်တဲ့အခါမှာလှုပ်တဲ့အခါမှာဒုစရိုက်ကာဒုစရိုက်မြောက်သွားတဲ့အလုတ်ကပါတော့သူတို့ကအသက်ကိုသိအောင်ကိုယ်တိုင်တတ်တယ်သူများကိုတတ်ခိုင်းတယ်နော်တူတူပဲအဲ့ဒါကိုယ်တိုင်တိုက်တွန်းချီမွန်စိတ်တူတိုက်တူးနေဆိုသူများကိုခိုင်းတယ်အဲ့တော့တရားတွေကိုအသက်ရှင်ခွင့်မပေးပဲနဲ့အသက်ကိုရှတ်တန့်လိုက်တာဖြတ်တောက်လိုက်တယ်အဲ့သူများအသက်ကိုတတ်တယ်ဆိုတဲ့အကုသို့စေတနာနဲ့ရှင်သန်ခွင့်မပေးတာအဲ့ဒီအကုသို့ဟာလူလောကလူဆိုတာဟာဘဝရထားတဲ့ဘဝဘသူပဲဖြစ်ဖြစ်ရှင်သန်မှုကြိုးစားနေကြတာတရိစ္ဆာနေလည်းရှင်သန်မှုကြိုးစားနေကြတာအဲ့ဒါတွေကိုသူကရှင်သန်ခွင့်မပေးတာနောက်လူဆိုတာပစ္စည်းဥစ္စာပေါ်မှာမိပြီးတော့အသက်ရှင်ကြတာဖြစ်တော့သူများပစ္စည်းကိုမတရားသဖြင့်ယူတာခိုးရာကြီးပဲမဟုတ်ဘူးမတရားသဖြင့်ယူတာအနိုင်ကျင့်ယူတာဓမြတိုက်ယူတာလိမ့်ယူတာညာယူတာအလုံးအကုန်တူတူပဲနော်အဲ့ဒါကိုအရိဏဒါနလို့ခေါ်တယ်အဲ့ဒါလဲစေတနာတွေကောက်တယ်ကာမိတုမိစ္ဆာစရဆိုတော့ကာမကိစ္စနဲ့ပတ်သက်ပြီးတော့ကုကျင်တရားပြပြမှုဆိုလို့ရပေါ့နော်ကုကျင်တရားပြပြတဲ့ဆက်ဆံရေးလူလောကမှာဒီဆက်ဆံမှုဟာ
တရားမြတ်တာမှုရှိရမယ်ဟိုတရားဥပဒေတိုင်းပဲဖြစ်ရမယ်လူတွေရဲ့ထုံတန်းစင်လာတိုင်းဖြစ်ရမယ်အဲထုံတန်းစင်လာကိုဖောက်ဖျက်ခြင်းအပြင်သူဟာမတရားအထီးတွေကိုခိုးယူတယ်ဆိုတဲ့အဓိပ္ပာယ်ပဲနော်အဲ့ဒါကြောင့်မို့လို့ကာမိတ္တမိစ္ဆာစာရာလည်းဖြစ်ရှိတယ်ပေါ့တော့အဲ့ဒါတွေတော့အကုန်ချက်ပြီးတော့မပြောတော့ဘူးဒါအကြမ်းမြင်အဲ့ဒါကိုအာရမစရိယာလို့ခေါ်တယ်အဲ့ဒီထဲကပြစ်မှုတွေတစ်ခုခုလှုပ်တယ်ဆိုလို့ရှိရင်တော့အဲ့ဒါဒီအလုပ်တွေလှုပ်တဲ့ပုဂ္ဂိုလ်အကုန်ဆယ်ခုလုံးလုံးမှမဟုတ်ဘူးဒီထဲကအလုပ်တွေဘယ်အလုပ်ပဲဖြစ်ဖြစ်အပယ်လေးပုံကိုကျစေနိုင်တဲ့အကုသို့ဖြစ်တယ်ဒါပေမဲ့ဒါအလုံးတဲ့လူတိုင်းကြသလားလို့ဆိုအဲ့လိုတော့မဟုတ်ဘူးနော်မြတ်စွာဘုရားတရားတော်အရာဒီအလုံးတွေဟာအပယ်လေးပုံကိုရောက်စေနိုင်တယ်လို့ပြောတာရောက်စေနိုင်တယ်ပြောတာရောက်ရမယ်လို့ပြောတာမဟုတ်ဘူးသူတို့ကအကဲ၍ကျိုးပွေးခွင့်ရလို့ရှိရင်အပယ်လေးပုံမှာပဲကျိုးပေးမယ်တခြားနေရာကျိုးမပေးဘူးတိအရမစရိယဝိသမစရိယဆိုရက်ဒီတိအကုသိုလ်ဒုစရိုက်တွေကသူတို့ရဲ့အကျိုးကိုထုတ်လုပ်မဲ့ဆိုရင်ဘယ်မှထုတ်လုပ်မလို့အဲဒရိစံပြိတ္တာသူတကယ်အဲ့ဒီဘဝကိုပို့ပဲဒါပေမဲ့လူတိုင်းကိုပို့သလားရိုးရိုးရှင်းရှင်းလေးစဉ်းစားကြည့်ထောင်ကြတဲ့အလုပ်လုပ်တဲ့လူတိုင်းဟာထောင်ကြလားနော်ခဏခင်ပါတယ်မယ်ကြည့်ဦးပါဇက်တန်းနဲ့သူကပါဇက်ပေးရင်ထောင်မကြဘူးလူကြီးနဲ့တည်တဲ့လူကလည်းကားပါပေးရင်မကြဘူးအဲ့တော့ညစောပြာဟောတာကရှင်းရှင်းလေးတရားကုသိုလ်လုပ်သည်အပဲလေးပုံနဲ့ဖြစ်စေနိုင်သည်လို့ဟောတာဖြစ်ရမယ်လို့ဟောတာမဟုတ်ဘူးစကားမတူဘူးနော်အကျိုးပေးခြင်းပေးရင်ဟိုမှာပဲအကျိုးပေးမယ်ကျိုးပေးတယ်ပြီးတော့လူစရတယောက်နဲ့တယောက်မတူဘူးပဇန်ရှိတဲ့လူမရှိတဲ့လူကွာသေးတယ်နောက်ကုသိုလ်ကောင်းမှုလုံးသူနဲ့မလုံးသူထူးဆိုင်တမတတ်တတ်လားသို့မဟုတ်ကုသိုလ်လုံးသလားအဲ့တော့ညစပြာဟောတာတဲ့တရားကကံကံဤကျိုးစွာမှန်နေဒီကံလို့ရင်တအောင်ဖြစ်မယ်ဒါပေမဲ့ဖြစ်လာလို့ဆိုဒီကနေ့ထပြောတာတခုမှမရှိဘူးဖြစ်စေနိုင်တာဟုတ်တယ်အစိတ်ကအလူကိုသိစေနိုင်တယ်ဒါပဲလို့တချို့စိတ်ကစားတဲ့လူတိုင်းမသိဘူးမသိတဲ့လူလည်းရှိတော့လောကကြီးမှာအဲ့ဒါဟိုထက်တွေ့ရတယ်လောနာကပနာတုံမှာဆိုလို့ရှိရင်မြတ်စွာဘုရားကလူတယောက်ဟာအကုသိုလ်လုပ်ကြတာတူတယ်တယောက်ကကမ္မတုဒီပုံရောက်သွားတယ်တယောက်ကအပဲငရဲကျသွားတယ်ဘာကွာလဲတဲ့ဟောအပဲငရဲကျသွားတဲ့ပုဂ္ဂိုလ်ကသူ့မှာအကာအကွယ်ပါမှမရှိဘူးကုသိုလ်မရှိဘူးနော်အာကိုစရာတခုမှမရှိဘူးဒါကြောင့်ကျသွားလောကမှာအကူကြီးမဲ့လူမရှိဘူးပတ်စံလည်းမရှိတဲ့လူထောင်တန်းကျသွားတယ်ပတ်စံရှိတဲ့လူကထောင်မကျပြန်ဘူးဒါလည်းတွေ့နေတချို့လူတွေကျတော့လူတတ္ထာနဲ့ဆူရတဲ့လူတွေရှိတယ်လေလူတတ္ထာပဲတချို့လူကျတော့လူတတ္ထာနဲ့ထောင်ကြပြီးသေးရကောဟုစဉ်းစားကြည့်ပေါ့လူတတ်ပြီးထောင်ကြတဲ့လူရှိတယ်လူတတ်ပြီးတော့ပွဲရတဲ့လူရှိတယ်ဆူရတဲ့ပုဂ္ဂိုလ်ရှိတယ်အဲ့တော့မြတ်စွာဘုရားအဲ့ဒါတွေသိတယ်ဒါကြောင့်မို့ပဏာတိပါဒအလုတ်သည်အပေ၌ဖြစ်စေနိုင်သည်ပဲဟောတယ်ပဲကြရမယ်လို့မဟုတ်ဘူးလောကနဲ့တူတယ်အဲ့တော့ဟုတ်ပြီသူလူတတ်ပြီးတော့ထောင်မကြတဲ့လူကဘာရောဆိုရင်ဟိုဘယင်းရဲ့ယန္တုတွေကိုသဘုံလေးကိုနှိမ့်နှင်းပြီးတော့တတ်တယ်ဆိုရင်လူချက်ဆူတော်ရတယ်တမန်တခြားပုဂ္ဂိုလ်လူတတ်မှုကျွလွန်နေဆိုထောင်တန်းကြတယ်လေဒါတခုနောက်တစ်ခုကြတော့တယောက်ကပဲဆန်ချမ်းသာတယ်တယောက်ကပဲဆန်မချမ်းသာ
咱前那的六个围头路大呀，把咱们家那的六个看，这要个六七年地的，这要个六七年没地，阿那白年地的，阿那白年，阿那白年地的六六大，得大，阿那白年没地的六个看，没西有啦，西的，喏，你说别阿爸那先别来的说，啥给力乌巴马那先别的，第。Sagai Lidakai Sidi Launi Sagai Lidakai Ha Si Nene Te Tare Pangwate Maari Sagai Lidakai Lai Lu Si Si Nedi Dwe Chong Taulu Mapsi Lao Ngan Lai Me Toto Eri Sagai Ko Si Uji Tukure Te Lai Me Doma Gane Te Lai Me So Pabshu Era Vajong Lai No, si ne ni ra ne ji miya ni ra, ara sage nganye ma nganye me. Era luwe bietan yao chin ma yao chin ma da cha jau ni te sen za re. Pare. Ero, kanjama ju bhi re sa moho phulu bhiwa ma la sa, moho kanjama sa le, saya pa wanjin chi ni ri bo ma muti re aloha. No. ပါဝင်ကျင်အကုန်လုံးပဲအကြောင်းချင်းရတယ်အများကြီးရှိတယ်အကြောင်းဆိုတာတစ်ခုတည်းမဟုတ်အဲ့ဒါကြောင့်မို့အခုပြောတဲ့အာတမစရိယာဆယ်မျိုးတစ်ခုခုလှုပ်ထားတယ်ဆိုရင်တချို့ပုဂ္ဂိုလ်တွေကပဲကြားသွားနိုင်တယ်တချို့ပုဂ္ဂိုလ်တွေကတော့မကြောက်သို့တော့မကြောက်ဘူးဆိုတာဒီဟာကအကျိုးပေးခွင့်ရရင်တော့ကြာမှာပဲသူကနော်ဒါကအကျိုးပေးခွင့်မရတဲ့အခါမှာသူမကြောက် သူလှုပ်ထားတဲ့လှုပ်ရကတော့အပေကြမဲ့လှုပ်ဖဲဒီလှုပ်ကသူတို့လူတိုင်းကြာသလားလို့ဆိုလူတိုင်းတော့မကြောက်အဲ့တော့အဲ့ဒါတိထားတဲ့ပုဂ္ဂိုလ်ကမကောင်းတာလှုပ်မိလို့ရှိရင်ကောင်းတာတွေနဲ့ပြန်ပြီးတော့ချုပ်စားလို့ရှိရင်ဒါလွတ်နိုင်တယ်လေနော်လွတ်နိုင်တယ်အဲ့လိုလှုပ်ဖို့ဆိုပြီးတော့လူတွေကြိုးစားနေကြတာမကောင်းမှုဒုစရိုက်တွေကလှုပ်မိထားတယ်မကောင်းမှုဒုစရိုက်တွေကလွတ်ဖို့ဆို ဟိုအိနီယာနိုင်ငံလူတွေဆိုလို့ရှိရင်ခင်ကမြစ်တဲ့သွားရေချိုးတာနဲ့မကောင်းမှုဒုစရိုက်တွေအကုန်ရေထဲမျောတယ်ဆိုပြီးတော့ယုံကြည်ခြင်းနဲ့ဥရကတုတ်တည်ရေနဲ့တန့်စင်စေကြောတယ်ဆိုတာလုပ်တယ်လေတချို့ဘာသာဝင်တွေကျတော့ဖရာသခင်ရှေ့မှာထူထောက်ပြီးတော့ ဖိုးရရဲ့ဆုံးမမှာကြတော့ဘယ်လိုရှိလဲမကောင်းတဲ့လှုပ်လှုပ်ထားတာဟုတ်တယ်မကောင်းတာကိုမကောင်းဘူးဆိုတာသိရမှာအဲ့ဒီသိတာဟာမကောင်းတာကိုမကောင်းမှုလို့သိတာဟာပြင်ဆင်ခြင်းရဲ့ပထမပဲပထမခြေလမ်းပဲမကောင်းတာကိုမကောင်းတယ်လို့သိတယ်နောက်တစ်ခါမကောင်းတာကိုဝန်ခံပြီးတော့ဖွင့်ဆိုတယ်ဒါဒုတိယအချက်ရှင်ထဲမှာရှင်းတော့ဖွင့်ပြောတယ်နောက် မကောင်းတာကိုနောက်ထပ်ပဲရောမှမလုပ်ဖဲနဲ့ရှောင်ကျင်နေကောင်းတာတွေလုတ်သွားတယ်အဲ့ဒီနီးနဲ့မကောင်းတဲ့ကံကလွတ်သွားတယ်ဒါလွတ်နီးကားတွေရှိတယ်အဲ့တိုင်းပဲနော်လွတ်နီးကားတွေရှိတယ်ဒါသူစနစ်နဲ့သူအဲ့တော့ဒီအာတမစရိယဝိတမစရိယဆိုတဲ့ဆယ်မျိုးတည်အပေလေးပုံ လောကမှာအပင်ငယ်ကြာသွားတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာဒါတွေကြောင့်ကြာတယ်လို့မှားရမှာဒါတွေကြောင့်ကြာတယ်မကြာတဲ့ပုဂ္ဂိုလ်မရှိဘူးလို့ပြောတာမဟုတ်ဘူးမကြာတဲ့ပုဂ္ဂိုလ်လည်းရှိတယ်ကြာသွားတဲ့ပုဂ္ဂိုလ်မှန်လို့ရှိရင်ဟောဒီအတုစေအာရမစရိယဝိသမစရိယကြောင့်ကြာတာလို့ပြောတယ်ဒါအဆိုးပဲနောက်အကောင်းပဲကိုချင်ရင်ဆိုးတဲ့အကောင်းဆိုတာပြောင်းမြတ်မယ်နော်ပြောင
ဒီဘဝကတည်တော့မြတ်ပြမကျမရှောင်းနေကာယတုစရိုက်လိမ့်မပြောဘူးမနာပဲပြောတယ်တွေ့ခွဲတဲ့စကားကိုမပြောဘူးတုံးတဲ့သူညီညွတ်အောင်စိတ်ဆက်ပေးတယ်မဆဲဘူးလိမ့်မယင်ချစ်စွာပြောတယ်အကျိုးမရှိတဲ့စကားကိုမပြောဘူးအကျိုးရှိတဲ့စကားကိုပြောတယ်ဟောကောင်းတယ်ပဲကတခါသူများပစ္စည်းကိုရလို့တဲ့လောဘစိတ်မရှိဘူးသူများကိုပေးကမ်းချင်မြောက်တယ်
ူများကိုသေးစိတ်လိုတဲ့စိတ်နဲ့မရှိဘူးမေတ္တာထားတယ်သူများပေါ်မှာမေတ္တာပွားတယ်ဒါမနောသူစရိုက်ဖြစ်တယ်တခါမိစ္ဆာဒိဋ္ဌိနေရာမှာတမ္မာဒိဋ္ဌိကံကံအကျိုးလက်ခံတယ်ကံရဲ့အကျိုးတရားကိုလက်ခံတယ်ဟောအဲ့ဒါတွေကဓမ္မစရိယဓမ္မစရိယလို့ခေါ်တယ်လောကမှာလူဘဝရောက်တာဟာဒီဓမ္မစရိယကြောင့်ရောက်တာဓမ္မစရိယကြောင့်ရောက်တာနတ်ပြည်ရောက်တာလည်းပဲဓမ္မစရိယဓမ္မစရိယကြောင့်ရောက်တာတခြားကြောင့်ကြောင့်ရောက်တာမဟုတ်ဘူးဒါအကြောင်းပဲငရဲကြတာကအာရမစရိယဝိဓမ္မစရိယကြောင့်ကြတာလူပြည်ရောက်တာနတ်ပြည်ရောက်တာကဒါကြောင့်ချရောက်တာအဲ့ဒါအခြေခံအနေနဲ့ဒီတရားတွေကိုမြတ်စွာဘုရားဟောပြီးတော့ခွင်လန်းအနေနဲ့ပေးတဲ့အနေနဲ့မြတ်စွာဘုရားဆက်ဟောတာရှိတယ်ဒါဟာအခြေခံဒီအခြေခံကိုအခြေပြုပြီးလို့ရှိရင်လူတွေရဲ့စိတ်ဆန္ဒအားလျော်စွာကောင်းအောင်သူတွေပုံရောက်တာဆိုပါစို့အခုလို့ကိုကျင့်တရားကောင်းကောင်းနေတယ်ကိုကျင့်တရားကိုဒါကြည့်လိုက်မယ်ဆိုရင်ဒါသီလလို့ဆိုတာကိုခေါ်တာနော်တိတုစရိုက်ဆယ်ပါးတွေကိုလုံးချုံပြီးတော့သူဆဲ့ရတဲ့တရားတွေကိုကျင့်သုံးတာဒါသီလပဲသီလဆိုတာဟိုကန့်သက်ချက်ထားတာပေါ့ဒါမလုပ်ဘူးဒါလုပ်မယ်ပေါ့နော်အဲကိုမလုပ်တဲ့ဟာကိုရှောင်နဲ့လုပ်တဲ့ဟာကိုလုပ်တယ်အဲ့ဒါရှိလာလို့ရှိရင်ကိုကျင့်သီလရှိလာတဲ့ပုဂ္ဂိုလ်တယောက်ကနောက်ဘဝကြတော့ငါဘာဖြစ်ချင်လိုက်တာအဲ့ဒါတခုပို့လာနော်စိတ်ဆန္ဒရှိလာလို့ရှင်စိတ်ဆန္ဒကဥဆောင်သွားနိုင်သေးတယ်ဥမာပဲနောက်ဘဝကြတော့ငါမင်းမျိုးဖြစ်ချင်တယ်ပေါ့ခတိယမျိုးဖြစ်ချင်တယ်ဘုရားဟောတဲ့တမန်တော်အဲ့ဒါတော့ပြောတယ်ငါတတိဖြစ်ချင်တယ်သို့မဟုတ်ပြမနာမျိုးဖြစ်ချင်တယ်ပတ်စံချမ်းသာတဲ့လူဖြစ်ချင်တယ်ကြောကြတဲ့ပုဂ္ဂိုလ်ဖြစ်ခြင်းနဲ့လူရဲ့ဆန္ဒအရဆက်လို့ရှိရင်လည်းဟောဒီတမစရိယဓမ္မစရိယကိုချင်းသုံးရင်ဖြစ်နိုင်တယ်တဲ့မြတ်စွာဘုရားတောင့်တယုံမဲ့ဒီကိုချင်းသီလပြည့်စုံနေပြီဆိုရင်ဘာလို့လို့ဆိုရင်အိသတိဘိခဝေသီလဝတောစေတောပဏိတိကိုချင်းသီလရှိပြီဆိုရင်သူ့ရဲ့ဆန္ဒပြည့်တယ်ကိုကျင့်သီလအဲ့တော့တောင်ဆိုရင်တတိရှိရပေါ့ကိုဒီဓမ္မစရိယဓမ္မစရိယတိုင်းနေမယ်ဆိုလို့ရှိရင်ကိုဖြစ်ချင်တယ်လို့စိတ်ညွတ်တာနဲ့ပဲဒီနောက်ဘဝမှာကောင်းရသူတွေပေါ့အဲစတုမရိနတ်ပြည်ကိုဖြစ်ချင်တယ်ဆိုရင်နတ်ပြည်6ထပ်နဲ့ပြောမယ်ဆိုရင်လည်းစတုမရိနတ်ဘုံကိုရောက်ချင်တယ်ဆိုရင်ရောက်တယ်ဒါဝရိသနတ်ပြည်မှာဖြစ်ချင်တယ်ဆိုရင်လည်းဖြစ်တယ်ဒီကုသိုလ်ရာမတုတ်တိတာနေမနာရတိပရဏိဝိတဝတ္တိ။နတ်ပြည်6ထပ်ဆိုတော့လူပြည်မှာဖြစ်ချင်တယ်ဆိုရင်ဖြစ်မယ်။နတ်ပြည်6ထပ်မှာဖြစ်ချင်တယ်ဆိုရင်ဖြစ်မယ်။အကဝတုတိဘုံ။တွေ့အချုပ်ပေးတာအဲ့လိုချုပ်ပေး။အဲ့ဒီမှာမြတ်စွာဘုရားဆက်ဟောတယ်။ဟာဟောတော့လူပြည်နတ်ပြည်တွေမကဘူးတဲ့။ဖြစ်မပြည်ဖြစ်ချင်တယ်ဆိုရင်လည်းဖြစ်တယ်လို့ဆိုတာကြတော့တိုက်ရိုက်မဟုတ်တော့ဘူး။သာကိုအခြေခံပြီးနောက်ကုသိုလ်တစ်ခုထပ်လုပ်ရမယ်အဲ့ဒါကြောင့်ဒါတော့ဒီကုသိုလ်နဲ့တည်းပဲလူပြည့်နတ်ပြည့်ရဖြစ်နိုင်တယ်နော်လူပုံရဲ့နတ်ပြည့်6ထပ်ရဲ့ကဒီကုသိုလ်နဲ့တည်းဖြစ်တယ်ပြမပြည့်ဖြစ်ခြင်းတော့သမထချင်းစဉ်တစ်ခုထပ်ခြင်းအဲ့ဒီသမထချင်းစဉ်ကလည်းပဲအခုပြောတဲ့ဓမ္မစရိယသမန်စရိယကိုအခြေခံမှရတယ်ကုကျင်တရားကောင်းမှရတယ်သူစရိုက်သူစရိုက်လုံနေလို့ရှင်မရဘူးသူစရိုက်လုံတဲ့ပုဂ္ဂိုလ်သားလည်းအောင်မြင်နိုင်တယ်အဲ့တော့သမထကျင့်စဉ်ကိုကျင့်လိုက်မယ်ဆိုရင်လို့ကျင့်လိုက်လို့ပထမဇန်ရသွားပြီဆိုရင်ပြမပြည့်ဖြစ်မယ်ပထမဇန်ပြမဘုံဖြစ်မယ်ဒုတိယဇန်ရရင်ဒုတိယဇန်ပြမဘုံဖြစ်မယ်တတိယဇန်ရရင်တတိယဇန်ပြမဘုံရဖြစ်မယ်စရုဋ္ဌဇန်ရရင်စရုဋ္ဌဇန်ပြမဘုံမှာဖြစ်တယ်အဲ့လိုဆိုလိုက်နော်အဲ့ဒါကြတော့ဥပနိတ္တယတ္တိပေါ့တည့်ရဲ့အကျိုးပေးတာမဟုတ်ဒီစေရနာစွာနဲ့ဖြစ်တာမဟုတ်ဒီပေါ့တဆင့်တက်ရဒီလမ်းကြောင်းကိုနင်းပြီးတော့တဆင့်တက်တာအဲ့ဒါနောက်ဆုံးမှမြတ်စွာဘုရားဗာပြောတော့ဟောဒီဓမ္မစရိယဓမ္မစရိယကိုကျင့်တရားကောင်းတဲ့ပုဂ္ဂိုလ်ဟာ
ဇဟန္တာ ဖြစ် ချင်တယ် ဆိုရင် ရော ဖြစ် တယ် နော် ပါလို့ အောင် ဝိပဿနာ တရား အထုတ် တယ် ဒီ တရား တွေ ကို အခြေ ခံ ပြီး တော့ ဒီ ကို ချင်း သီလာ ပေါ် မှာ အခြေ ခံ ပြီး တော့ ဝိပဿနာ တရား အထုတ် ပါ ဟာ အဲ့တော့ သူ က ဥပနိတ္တယ တတ္တိ နဲ့ အထောက် ကူ ပြု တာ တိုက် ရိုက် ပေး တာ မဟုတ် အဲ့ဒါ ကြတော့ တဆင့် နေ တဲ့ ရ တမထာ ကျင့်စဉ် ချင်း မှာ ဖြစ်မ ပြေ ရောက် တယ် ခု တိုက် ရိုက် ရောက် နိုင် တာ တွေ က ဘာ တွေ တော့ လူပြည့်ရဲ့နတ်ပြည့်6တက်ရဲ့တိုက်ရဲ့ရောက်တယ်ထီကိုကျင်တရားနဲ့တင်ရောက်တယ်နော်သို့တော့လေဘယ်ဒီဂရီတော့ကွာတယ်ပေါ့ခုဆန္ဒလဲပါတယ်လေဘယ်လဲကွာတယ်ချိုးကြတော့အမြဲတမ်းဟိုဘုန်းကြီးတို့ဟိုတကကြီးအဖေပေါ့လေသူကဘာကုသိုလ်လုပ်လို့တုတ်တိတာနတ်ပြည့်ဖြစ်ရပါလို့ဆုတောင်းတယ်ဖြစ်သလားတော့မသိဘူး အဲ့တော့ဆုတောင်းလေးရှိတယ်ကုသိုလ်လုပ်တိုင်းလုပ်တယ်ဘာဖြစ်လို့တော့ဆိုဖေရလောင်းနေနေတဲ့နတ်ဘုံဆိုပြီးတော့သူကတုတ်တိတဲ့နတ်ဘုံဖြစ်ပြရစေဆုတောင်းတယ်အဲ့ဒါလို့ဟာမျိုးဆုလို့တာကုသိုလ်ကတော့လုပ်တယ်ကုဆုတောင်းတယ်အဲ့တော့ဒီကုသိုလ်နဲ့တင်မယ်နတ်ပြည့်6ထပ်ဆိုရောက်တယ်ပြမပြည့်ရောက်ချင်တော့ထပ်ပို့ရလိမ့်မယ်တမထာကျင့်စဉ်ချက်ယန္တာဖြစ်ခြင်းနဲ့ဆိုရင်လဲ
เราวิปัสสนากุตุลุชิมิสิบ่ลุออกมาวิปัสสนากุตุยุลุตุสิยุคเนี่ยน่ะ2คู่เว้ยสิเดตรวาสระไม่สิบุสระโอ้อะเยตบบ่องณท่องเนาะตรวาสระไม่สิบุยุคเนี่ยน่ะ2မျိုးดาแลဖြစ်တယ်เอริยุคเนี่ย2မျိုးหาแลเว้ยสายะสายะเจ้านี่จองผิดลุသူတို့လည်းမမြဲတဲ့တရားတွေဖြစ်တယ်မမြဲတဲ့တရားတွေဖြစ်လို့ဒီတရားတွေဟာခိုင်မာတာတွေမဟုတ်ဘူးမမြဲလို့စိတ်ပြည့်စရာကောင်းတဲ့ဒုက္ခဖြစ်တယ်အဲ့ဒီဒုက္ခကိုကိုယ်ပါမမတားနိုင်လို့အနတ္တဖြစ်တယ်ဆိုလေဝိပဿနာချင့်စဉ်နဲ့ချင့်ပြီးတော့အသိပညာတိုးတက်အောင်လုပ်ရလို့ရှိရင်ယ ahanan ဆင့်တီအောင်ရောက်တယ်အခြေခံကဒီတမစရိယဓမ္မစရိယကိုအခြေခံအဲ့ဒါကြတော့ဥပနိတိယတတိလို့ပြောတာနော်တိုက်ရိုက်ချုပ်ပေးတာမဟုတ်ဘူးခုနကတော့ကမ္မတတိနဲ့သွားတာကုသကံရဲ့စွမ်းအာနဲ့တည်းမဲ့သူကလူပြေနတ်ပြေကိုရောက်တယ်ဒါကြတော့ထပ်ပြီးတော့ပြမဖြစ်ဖို့အတွက်သမထကျင့်စဉ်ကိုကျင့်အောင်မြင်ပြီဆိုရင်ဖြစ်မယ်ဝိယန္နာဖြစ်ဖို့အတွက်ဒါသောတပန်တို့ဘာလို့မပြောတော့ဘူးယန္နာအမြင့်ဆုံးပြောလိုက်တာနော်သောတပန်ဖြစ်ခြင်းနဲ့သူကလည်းသူ့အစဉ်နဲ့သူဖြစ်မှာအဲ့တော့ယ ahanan ဖြစ်ခြင်းနဲ့ဆိုရင်လည်းဒီဓမ္မစရိယဓမ္မစရိယကိုကျင့်ပြီးတော့ဝိပဿနာတရားကိုအထုတ်ပါအဲ့ဒါဆိုရင်ယ ahanan ဖြစ်တယ်ဒီသုံးနှစ်သုံးပါလိယကသုံးနဲ့ဝိရဇကသုံးဒီနှစ်သုံးလုံးမှာမြတ်စွာဘုရားတထက်ထဲဟောထားတယ်သူတို့မေးခွန်းမေးလို့မြတ်စွာဘုရားဖြေထားတဲ့အထက်မှာအဲ့ဒါတွေထည့်ဖြေထားတာအဲ့တော့ဒီတရားဟာအလုံးကိုချုပ်ငုံပြီးတော့လူတိုင်းအတွက်ဓမ္မစရိယာနဲ့သမစရိယာပဲလူတိုင်းလူတိုင်းဟာဒါအရှိကိုရှိရမရှိဘူးဆိုရင်နောက်ဘဝအတွက်သိစိတ်မချရအောင်နော်ဓမ္မစရိယာမရှိရင်ကောင်းရသမစရိယာမရှိဘူးဆိုရင်ကောင်းရတူတူဘုံရောက်ဖို့ chance နဲ့သွားပြီနော်အဲ့ဒါရှိနေမျောလင်းချက်ရှိတယ်အဲ့ဒါကိုခြေခံပြီးတော့သမထကျင့်စဉ်ကျင့်အောင်မြင်နိုင်တယ်အဲ့ဒါကိုခြေခံပြီးတော့ဝိပဿနာကျင့်အောင်မြင်နိုင်တယ်လို့အစင်လိုက်အစင်လိုက်ကုချင်တရားတွေတိုးတက်မြင့်မာသွားတာအဲ့ဒါဟာမင်္ဂန်သောလမ်းကြောင်းတစ်ခုပဲဘုရားရှင်းပြတဲ့ဘဝအတွက်လူတိုင်းအတွက်ဓမ္မစရိယာနဲ့သမစရိယာတရားကျင့်သုံးကြရမှာဖြစ်ပါတယ်ဒါကြောင့်တရားချက်ခင်သူတော်စင်ပြိဿအပေါင်းတို့အခြေခံကြပြီးတော့အစင်မြင့်ဆုံးရဟန္တာဘဝထီအောင်ရောက်ရှိစေနိုင်အကျိုးပြုနိုင်တဲ့ဒီကိုကျင့်တရားတွေမပြတ်ပြအောင်မိမိတဏ္ဍာမှာကြိုးစားကြင်ကြံပွားများအားထုတ်နိုင်ကြပါစေကုန်သတည်း